ဒီကနေ့ဟောမယ့်တရားတော်ကတော့ဝိပဿနာလုပ်ငန်းစဉ်တရားတော်ကြီးပဲဝိပဿနာရှုဖို့လုပ်ငန်းစဉ်တွေကိုကမ္မထမ်းပေးတဲ့အနေနဲ့ဟောသွားမယ်တရားတော်ကြီးလို့ဆိုလိုတယ်ဒီတရားတော်ကိုအခုလို့ဟောရတာကတော့နိုင်ငံတော်ဗုဒ္ဓသာသနာအဖွဲ့ကြီးရဲ့အဖွဲ့ခွဲဖြစ်တဲ့ပฏิပတ်တိသာသနာနှုတ်ကအဖွဲ့ကလျှောက်ထားတောင်းမှလို့ဟောရတာပဲအဲဒီသာသနာတရားကအဖွဲ့ရဲ့လျှောက်ထားပုံကတော့ဗမာပြည်မှာလက်နေလေအောင်မြင်းဆောင်မကြံလူတိုင်းလူတိုင်းဝိပဿနာလုပ်ငန်းစဉ်ကိုနားလည်ပြီးအားထုတ်နိုင်အောင်ပြီးလွယ်တဲ့နည်းနဲ့လည်းဟောပါတဲ့ပြီးတော့သွာလာရောင်းဝယ်ရင်အလုတ်ကင်မပြည့်ပဲအာထုပ်သွားနိုင်အောင်လွယ်ကူတဲ့နည်းနဲ့လည်းဟောပါတဲ့အင်းဒီလျောက်ချားထားတဲ့အတိုင်းဟောရမယ်ဆိုတော့ကျန်ကန်စကားတွေအကြောင်းယုတ်တိတွေဒီလိုနည်းနည်းတာတွေကိုထုတ်ပြနေဖို့မလိုတော့ပါဘူးပြီးတော့အချိန်ကလည်း15မိနစ်တည်းဆိုတော့တကယ်တမ်းအာထုပ်သွားရမယ်လုပ်ငန်းစဉ်ကိုကြည့်လွယ်လွယ်နဲ့တဲတို့ဟောသွားရတော့မှာပဲကဲသာပြီးခေါ်တော့မယ်တတော်အမှတ်ရလည်းရဲ့သံဇာနောအတိလည်းရဲ့ဝိဟရေရနေရာဤအယံအမှတ်ရစေတိပီနေဆိုတဲ့ဒီစကားဒီဟောငါဖျားကိုအားထားနေကြတော့သင်္ချေသားအခြေသမီးတို့အတွက်အမှားကံဖျားရှင်ဖြစ်သောငါတို့ဤအနုသာသနီအကျဉ်းဉေယထာထပြတော်မူသောအဆုံးမတော်ကြီးပါပေ၏ပါဠိလိုကတတော်သံသာနောဗမာလိုကအမှားရစေတိပိနေဆိုရက်ဒီစကားနှလုံးအတိတ်အာဖြင့်အင်မတန်ကျေပြန့်လေသီရိကသုံးမုံနဲ့ညီမျှနေတယ်ဝိပဿနာလုံငန်းစဉ်ဟူသည်များဟာလဲဒီစကားနှလုံးထဲမှာအတွင်းဝင်နေတယ်ဒါကြောင့်အမှားရပြီးသိရတဲ့ဒီဝိပဿနာလုပ်ငန်းဟာဘုရားသာသနာတော်မှာအရေးကြီးဆုံးလုပ်ငန်းကြီးလို့ဆိုနိုင်တယ်။နေရာတကာမှာမှတ်ရပြီးသိနေရဆိုရင်ဘုရားသာသနာတော်မှာကိစ္စပြီးသွားတော့တာပဲ။ကိစ္စပြီးဆိုတာကသောတာပန်၊သရဂံ၊အနာဂံ၊ရဟန္တာဖြစ်သွားတာကိုပဲဆိုလိုတယ်။ဒီထဲမှာအယုတ်ဆုံးသောတာပန်ဖြစ်သွားတယ်ဆိုရင်ကိုအပေသေးကလုံးဝလွတ်မြောက်သွားတော့တာပဲ။ဒါကြောင့်ပေပေးကလွတ်ချင်းတဲ့လူတိုင်းအမှတ်ရပြီးသိရတဲ့ဒီဝိပဿနာလုပ်ငန်းကြီးကိုပြည့်စုံအားထုတ်သွားကြဖို့ပဲဒီနေရာမှာအမှတ်ရပြီးသိရမယ့်ဌာနကဘယ်နှပါးရှိသလဲလို့ဆိုရင်6ပါးရှိတယ်ဘာများလဲလို့ဆိုရင်မြင်တာကတဏ္ဍာနာကြားတာကတဏ္ဍာနာနာနာကတဏ္ဍာနာစတာကတဏ္ဍာနာထိတာကတဏ္ဍာနာသိတာကတဏ္ဍာနာဟောဒီ6ဌာနပါပဲဒီ6ဌာနကိုဒွါရ6ပါးလို့ခေါ်တယ်။ဒီဒွါရ6ပါးကသင်္ချာပေါ်လာတဲ့ယုံနာတွေကိုမရှိမမှလို့အမှန်အတိုင်းမသိရင်နေသဒုက္ခအတ္တလို့ထင်မြင်ဆွဲလာပြီးကိလေသာတွေကံတွေဖြစ်ပွားသွားနိုင်တယ်။အဲဒီကံတွေကဘဝတန်လျာဆင်းရဲတွေဖြစ်ပွားသွားနိုင်တယ်။ရှုမှတ်ပြီးအမှန်အတိုင်းသိနေရင်တော့အဲဒီနေသဒုက္ခအတ္တအစွဲတွေကိလေသာတွေကံတွေဘဝတန်လျာဆင်းရဲတွေသိခွင့်မရပဲငြိမ့်သွားနိုင်တယ်။ဒါကြောင့်ဉာဏ်ဉာဏ်ဌာနကလည်းမြင်တိုင်းမြင်တိုင်းမြင်တယ်မြင်တယ်လို့ရှုမှတ်ပြီးပြရမယ်။ကြာယာဌာနကလည်းကြားတိုင်းကြားတိုင်းကြားတယ်ကြားတယ်လို့ရှုမှတ်ပြီးပြရမယ်။နာယာဌာနကလည်းနာတိုင်းနာတိုင်းနာနေနာနေလို့ရှုမှတ်ပြီးပြရမယ်။သာယာဌာနကလည်းရတာကိုဒီတိုင်းဒီတိုင်းပြီးတယ်ပြီးတယ်လို့ရှုမှတ်ပြီးပြရမယ်။ထိယာဌာနကလည်းဒီတိုင်းဒီတိုင်းထိရဲ့ထိတယ်လို့ရှုမှတ်ပြီးပြရမယ်။ဒီထိမှုဆိုတာကတော့ဌာနအားဖြင့်အလွန်ကျယ်ဝန်းတဲ့အတွက်မှတ်သိရမယ့်ထိသိမှုတွေကလည်းအလွန်များများတယ်။ခြေကစားပြီးခေါင်းအထိတစ်ကိုယ်လုံးအတွင်ရောအပြင်ရောအသွေးသားကောင်းတဲ့နေရာတိုင်းနေရာတိုင်းကထိသိမှုတွေအများကြီးပဲထင်ရှားနေတယ်။အဲ့ဒါတွေကိုအကုန်လုံးသိအောင်ရှုမှတ်သွားဖို့ပဲ။ပြီးတော့ကိုယ်ရဲ့ဆန်းနေသွားတယ်ရတဲ့ထိုင်နေအိတ်တဲ့ဖောင်းနေပိန်နေလို့ဒီလိုဆိုရတာတွေဟာလည်းဒီထိသိမှုတွေကြီးပဲ။လက်ထဲချေတဲ့ကိုယ်နဲ့ပိုက်ထဲများမှာကြီးပြီးနေတဲ့ကာမတာရယုံနဲ့တိုက်ခိုက်ပြီးတွေ့ထိရုပ်တွေအသိအသိထင်ရှားဖြစ်နေတာတွေပဲဒါကြောင့်ကွေးမှုဆမ်းမှုစသည်ကိုပြုပြင်တိုင်းပြုပြင်တိုင်းလဲကွေးတယ်ဆန့်တယ်သွားတယ်ရက်တယ်ထိုင်တယ်အိတ်တယ်ဖောင်းတယ်ပိန်တယ်စသည်ဖြင့်အကုန်လုံးသိအောင်ရှုမှတ်သွားဖို့ပဲပြီးတော့ကြံသိရဌာနကလည်း
จานีสินซาไรสึกกูไรปี่ไรจานเนสินซาไรตี้เยสะดิจิชูมาบีปี่ยามเหอအခုပြောခဲ့တာတွေဟာဝိပဿနာရဲ့အခြေခံလုပ်ငန်းစဉ်ပဲဒါလို့ဆိုရင်အခြေခံလုပ်ငန်းစဉ်မှာတော့ပြည့်စုံနေပါပြီဒီလုပ်ငန်းစဉ်တည်းချွတ်မှသွားမယ်ဆိုရင်နာမရူပသိစေတာညာကစာပြီးအနုလောမညာမဲ့ညာဖွညာတိုင်အောင်ဝိပဿနာညာစဉ်တွေဟာသူ့လိုလိုပဲတိုးတက်ပြီးဖြစ်သွားနိုင်ပါတယ်ဒါပေမဲ့အာထုက္ခာဇမှာတော့အခုပြောခဲ့တဲ့အတိုင်းဓဝါ6ပါးလုံးကသိမှုရဲ့ဟူသမျှကိုအကုန်လုံးလိုက်ပြီးတော့သိသိဆတ်ဆတ်မမှတ်နိုင်သေးဘူး။ဒါကြောင့်ဒီလိုတမာရညာအာမရှိသေးခင်မှာတော့ရှုမှတ်စရာခန်းနေတဲ့ခါကြမ်းညာခါလို့လဲကစားပြီးရှုမှတ်ရတယ်။ယုံနဲ့နာဒီနှမျိုးတည်းကဆိုရင်နာဆိုတာကပိန်မွေးလို့အသိခက်တယ်။ယုတ်ဆိုတာကတော့ကျန်းနှံထင်ရှားလို့ပြီးလွယ်ပါတယ်။ဒါကြောင့်အရသပုဂ္ဂိုလ်မှာယုတ်ကစားပြီးရှုမှတ်ရတယ်။ယုတ်ထဲမှာလည်းမြင်ရတဲ့အစဉ်ယုတ်ကြားတဲ့ပန်းယုတ်အစရှိတဲ့ဒီလိုဥပါရယုတ်တွေကပိန်မွေ့လို့အသိခဲ့တယ်တွေ့တရတဲ့မဟာဝိယုတ်ကြီးတွေကတော့ဉာဏ်နဲ့ထင်ရှားလို့သိလွယ်ပါတယ်ဒါကြောင့်တွေ့တရတဲ့မဟာဝိယုတ်ကြီးတွေကစားပြီးရှုမှတ်ရတယ်ဒီမဟာဝိယုတ်ကြီးတွေဆိုတာကလည်းကိုယ်တည်းကအတွေ့အထိထင်ရှားရမှာစူးစိုက်ပြီးရှုမှတ်နေရင်တစ်ခုခုကိုတော့ထင်ရှားတွေ့ပြီးသိသိသွားနိုင်ပါတယ်ဒါကြောင့်မဟာဝိယုတ်ကြီးတွေကစားပြီးထင်ရှားသိသွားရအောင်ကိုယ်တည်းကအတွေ့အထိတင်ကြရမှာစူးစိုက်ပြီးချွတ်မှတ်ဖို့ရာအရေးအကြီးဆုံးပဲဆိုတာကိုအခြေခံအဖြစ်နဲ့နားလည်ထားကြရမယ်။ကဲအခုဒီကစားပြီးချွတ်မှတ်ပုံကိုကြီးပြောသွားတော့မယ်။ကိစ္စတောင်းကင်းရှင်းပြီးဒုလမှုစိတ်ညစ်မှုရနေတဲ့အချိန်မှာတစ်နေ့လုံးတစ်ညလုံးမဟုတ်တော့မှညာဤပိုင်းလာအောင်ပဲဖြစ်ဖြစ်မနေ့ပိုင်းလာအောင်ပဲဖြစ်ဖြစ်နေ့တိုင်းနေ့တိုင်းကိုယ့်အတွက်အားထုတ်စရာအချိန်လေးဟာလူတိုင်းလူတိုင်းမှာရှိစေရမယ်။အဲဒီလိုလွတ်လပ်မှုစိတ်ငြိမ်မှုရနေတဲ့အချိန်ကာလမှာတရားအထုတ်ဖို့ထိုင်နေတယ်ဆိုတော့ဒီလိုထိုင်နေရင်မဲ့ဖို့နိဗ္ဗာန်ရောက်ဖို့အပေသေးကလွတ်ဖို့တရားအထုတ်ရတော့မယ်လို့ကျေးဥစွာဒီလိုနှလုံးသွင်းပြီးစိတ်ကိုအားတက်စေရမယ်ပြီးတော့ကိုယ်ထဲမှာစိတ်နဲ့ဆိုင်ပြီးထိုင်နေလို့မပြတ်မှန်နေပါထိုင်နေဆိုတဲ့ဒီအဆိုမျိုးကတော့စိတ်ထဲကသာနှလုံးသွင်းဖို့ပါပဲအစကတော့ဖိုးနေဖို့မလိုပါဘူးမှဆိုတာကလည်းသိအောင်လို့ရှုတာနှလုံးသွင်းတာပဲဒါကြောင့်ထိုင်နေလို့မှတ်တိုင်းမှတ်တိုင်းအောက်ပိုင်းကိုကခွေးလို့အထက်ပိုင်းကိုကထောင်းလို့တောင့်ပြီးထိုင်နေတာကိုမျက်စိနဲ့မြင်လို့သေးသေးချာချာပဲသိသိသွားစေရမယ်သမာဓိညာရင်လာတော့ထိုင်လို့တဲ့စိတ်ကြောင့်အသည့်အသည့်တောင်းနေပြီးထိသိရတဲ့ထိုင်မှုအမူအရာပရမယုတ်သက်သက်ကိုကြီးသိသိသွားပါလိမ့်မယ်။ဒါကြောင့်ကိုယ်ထဲမှာစူးစိုက်ပြီးထိုင်နေလို့သာမပြတ်ရှုမှတ်နေရမယ်။ထိုင်နေလို့ကြီးမှတ်နေရတာကိုလွယ်လွန်းနေတယ်လို့ထင်ရင်လည်းဇမစီကပဲဖြစ်ဖြစ်တခြားကိုယ်စီပိုင်းတွေကပဲဖြစ်ဖြစ်ထင်ရှားထိပ်ပြီးနေတဲ့ဒဏ္ဍာရီအရာကိုစူးစိုက်ပြီးထိရဲလို့လည်းမှတ်လိုက်ပါဦး။အဲဒီလိုမှတ်တဲ့အခါမှာလည်းသိပင်နေတာလေးကိုသေးသေးချာချာသိသွားစေရမယ်ပြီးတော့ကိုယ်ထဲမှာပြန်ပြီးထိုင်နေလို့မှပြီးတော့ထိရမှာစူးစိုက်ပြီးထိတယ်လို့မှဒီနည်းဖြင့်ထိုင်နေထိတယ်ထိုင်နေထိတယ်လို့ထိုင်ရမှာတလဲထိရမှာတလဲဒီလိုမှတ်နေရမယ်လက်အိမ်နေရင်လည်းပဲဒီလိုနည်းတို့မှတ်နိုင်ပါတယ်အိတ်တယ်ထိတယ်အိတ်တယ်ထိတယ်လို့ဒီလိုမှတ်နေရုံပါပဲဒီလိုအထိုင်နဲ့အထိအိမ်နဲ့အထိရွှေပြောင်းရွှေပြောင်းပြီးမှတ်ရတာကိုစိတ်ပင်ပန်းတယ်လို့ထင်ရင်ဒီတဲ့မှတ်လွယ်လွယ်တာကတော့ဘိုက်ကဖောင်းတက်လာတာနဲ့ပင်ကျသွားတာပဲအဲဒါကိုမှတ်ရတာကတော့ကိုပြီးလွယ်ကူတတ်တယ်ဒါကြောင့်ဆရာတော်တို့ကယောဂီတွေကိုအများအားဖြင့်ဒီဖောင်းပင်မှုကစားပြီးရှုမှတ်ဖို့ညွှန်ကြားနေတယ်ကျေဥစွာဘိုက်ကိုစိတ်နဲ့စားပြီးကြည့်နေရမယ်ဖောင်းတက်လာတာကိုလည်းတွေ့ရမယ်ပင်ကျသွားတာကိုလည်းတွေ့ရမယ်သိနေစိုက်ကြည့်နေုံနဲ့မထင်ရှားသေးဘူးဆိုရဲဘိုက်မှလက်နဲ့ထိတာထင်ရှားလာလိမ့်မယ်အဲဒီလိုထင်ရှားလာတော့ဘိုက်ကရုပ်တွေဖောင်းကျွလာတာကိုဖောင်းတယ်လို့ပဲမှပိန်ကျသွားတာကိုပိန်တယ်လို့ပဲမှဖောင်းစားကဖောင်းဆုံးတန်အောင်ပိန်စားကပိန်ဆုံးတန်အောင်တရွေချင်းရွေ့ရွေ့သွားတာကိုမျက်စိနဲ့မြင်သလိုထင်ထင်ရှားရှားသိသိသွားစေရမယ်အဲဒီလိုသေးသေးချာချာသိအောင်ဖောင်းနိုင်ပိန်နိုင်စူးစိုက်ပြီးဖောင်းနေပိန်နေဖောင်းနေပိန်နေလို့မပြတ်ရှုမှတ်နေရမယ်ဒီလိုမှနေရင်စိတ်ကတခြားကိုလည်းဖက်ထွက်သွားလေဦးမယ်
လူကအိမ်မှာရှိနေပေမဲ့စိတ်ဆိုတာကတော့မနေဘူး။သူကမြူတယ်၊ရွာတယ်ရောတခြားနေရာတွေရောစောက်ပြီးလဲနေတာတဲ့။လောက်ခင်းကင်ငင်းတွေကိုလည်းကြံစည်စဉ်းစားနေတာတဲ့။အဲ့လိုစိတ်ကူးကြံစည်မှုတွေကိုလည်းထွက်တယ်၊သွားတယ်၊စိတ်ကူးတယ်၊ကြံတယ်စဉ်းစားတဲ့စသည်ဖြင့်ဒီတိုင်းဒီတိုင်းလိုက်ပြီးကျူးမရမယ်။ပြီးတော့ဖောင်းတယ်၊ပိန်တယ်၊ဖောင်းတယ်၊ပိန်တယ်လို့ပြန်ပြီးမှန်ရတိုင်းပဲမှတ်နေရုံပါပဲ။ဒီလိုဖြစ်ပေါ်တိုင်းသောစိတ်ကလေးတွေကိုကျွမှပြီးပြနေတာကစိတ်ဓာနုပသနာတဲ့ပြီးတော့ကိုယ်ထဲမှာညောင်းမှုပုံမှုရာရာမှုနာကျင်မှုစတဲ့မခံနာတဲ့ဝေဒနာလေးတွေကလည်းထင်ရှားပေါ်ပေါ်လာလေဦးမယ်အဲ့ဒါတွေကိုလည်းစူးစမ်းပြီးညောင်းတယ်ညောင်းတယ်ပူတယ်ပူတယ်စသည်ဖြင့်မပြောင်းမကျင်းကျွမှရမယ်ဒီလိုဝေဒနာတွေဟာသမာဓိညာအားကောင်းလာတော့မှတ်နေရင်မကြခင်ပဲကြောက်ကြောက်သွားပါလိမ့်မယ်အဲ့လိုပြောက်သွားတော့ဖောင်းနေပိန်နေလို့မှန်မြဲပြန်မှတ်နေုံပဲဒီလိုဝေဒနာတွေကိုကျွမပြီးပြီးနေတာကတော့ဝေဒနာ అను ပသနာပဲညောင်းလို့ပူးလို့မခံပါလို့ပြင်းပြင်းလာကြရင်လဲအဲ့ဒီစိတ်ကိုပဲပြင်းပြင်းနဲ့ပြင်းပြင်းနဲ့လို့မှတ်ရမယ်လက်ခြေတွေပြုပြင်းတဲ့အခါမှာလဲပြုပြင်းတိုင်းကြွတယ်ကြွတယ်ရွှေ့တယ်ရွှေ့တယ်ကွေးတယ်ကွေးတယ်စသည်ဖြင့်သူဆိုင်ဆိုင်ကျူမာပြီးပြုပြင်ရမယ်အားလုံးဖြည်းဖြည်းချင်းမပြုပြင်ရမယ်ညာညာကြီးပြုပြင်ရင်တော့ဘာမှသိမှာမဟုတ်တော့ဘူးထခြင်းတဲ့ခါမှလဲထခြင်းနဲ့ထတယ်လို့မှတ်ပြီးတော့ရွေချင်းကြွတ်တက်လာတဲ့ကိုယ်ကိုစူးစိုက်ပြီးထတယ်ထတယ်လို့မှတ်ရင်ဖြည်းဖြည်းပဲထရမယ်ရမ်းပြီးတော့တောင့်ပြီးရနေတဲ့ကိုယ်ကိုစူးစိုက်ပြီးရတယ်ရတယ်လို့မှတ်ရမယ်လာကြည့်မြင်ရင်ကြည့်တယ်မြင်တယ်လို့မှတ်လိုက်ရအောင်မယ်သွားတဲ့ခါမှတော့သွားတယ်သွားတယ်လို့ပဲဖြစ်ဖြစ်ညာလာနေပဲလာနေလို့ပဲဖြစ်ဖြစ်ကြွားတယ်လှမ်းတယ်ချတယ်လို့ပဲဖြစ်ဖြစ်စူးစူးဆိုင်ဆိုင်ကျူမာပြီးသွားရမယ်ခြေလှမ်းနိုင်ခြေလှမ်းနိုင်ခြေတော့ကြွားလာဒီကစားပြီးနင်းချပြီးပြီတဲ့အောင်တွေ့ချင်းရွေ့ရွေ့သွားတာကိုသူသေးချာချာတိတိသွားစီရမယ်အတူချုပ်ပြောရမယ်ဆိုရင်သွားနေတဲ့အခါမှာခြေလှမ်းကိုပဲစူးစိုက်ပြီးတော့သွားတယ်သွားတယ်လို့ပဲဖြစ်ဖြစ်ဘယ်လာနေညာလာနေလို့ပဲဖြစ်ဖြစ်ကြွားတယ်လမ်းနဲ့ချတယ်လို့ပဲဖြစ်ဖြစ်မပြတ်မှတ်ပါဘူးပဲ။တိုင်းနေတဲ့အခါအိနေတဲ့အခါများမှာတော့အထူးမှဇာမရှိရင်ဘိုက်ကဖောင်းတာပိန်တာကိုပဲစူးစိုက်ပြီးဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်လို့မပြတ်မှတ်နေုံပါပဲ။ဒီထက်ကစိတ်ကူးစဉ်းစားမှုတွေဖြစ်လာရင်အဲဒီစိတ်ကူးတွေကိုလိုက်ပြီးမှတ်ရမယ်။ပြီးရင်ဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်လို့ပြန်ပြီးမှတ်သွားရုံပါပဲ။ဒီထက်ကညောင်းမှုပူမှုနာကျင်ကြိတ်ခဲမှုအစရှိတဲ့ဝေဒနာအထူးတွေပေါ်လာကြရင်လည်းအဲ့ဒီဝေဒနာတွေကိုလိုက်ပြီးမှတ်ရအောင်မယ်။ပြီးရင်ဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်လို့ပြန်ပြီးမှတ်ပါရုံပါပဲ။ကိုယ်မှုသာမှုလှုပ်ရှားမှုပြုပြင်မှုကြည့်ကြရင်လည်းအဲ့ဒါတွေကိုလိုက်ပြီးမှတ်ရအောင်မယ်။ပြီးရင်ဖောင်းတယ်ပိန်တယ်ဖောင်းတယ်ပိန်တယ်လို့ပြန်ပြီးမပြတ်ဆက်မှတ်ပါရုံပါပဲ။ဒီနေ့တိုင်းနေ့စဉ်နာယီဝဲတနာယီစသည်ချင်းရိုးသေးသေးမပြတ်ချွတ်မှတ်ပါမယ်ဆိုရင်ဒီနေ့တဲ့ဒီနေ့ဒလာတဲ့ဒလာသမာဓိညာတွေညင့်ညင်ပြီးကိုယ်တိုင်သည့်ဝိပဿနာတွေကိုယ်တိုင်သည့်ဝိပဿနာဉာဏ်တွေထူးထူးခြားခြားဖြစ်လာနိုင်ပါတယ်ဒီလိုဖြစ်မှုတဲ့ပုံပေါ်များလည်းရှိနေပါတယ်ဝိပဿနာဉာဏ်ပြည့်စုံလာတော့မဲ့ဉာဏ်ဖွဉာဏ်ဖြင့်နိဗ္ဗာန်ကိုတွေ့မြင်သွားနိုင်ပါတယ်ဒါကြောင့်မဲ့ဖို့နိဗ္ဗာန်ကိုလက်ငင်းရစေနိုင်တဲ့ဝိပဿနာလုံငန်းစဉ်ကြီးကိုတော့ငှရပြီလို့ဝမ်းမြောက်ဝမ်းသာပြီးဒီလုံငန်းစဉ်တိုင်းရှုမှတ်၍မကြခင်မဲ့မဲ့ဖို့နိဗ္ဗာန်ကိုတွေ့မြင်ပြီးအပေဘေးကြီးကလုံးဝလွတ်မြောက်ရပြီတော့မယ်လို့ယုံကြည်စိတ်ချပြီးယူယူစားစားအားထုတ်ကြမယ်။ဟောသင်္ခါကြနေပြီတရားတော်ကိုဆုံးသတ်တော့လား။နေ့စဉ်နာယီဝဲဖြစ်စေတနာယီနှစ်နာယီဖြစ်စေယူသည်သည်ကျွမအားထုတ်ကြ၍ဘုရားရဏအရိယာအရှင်မြတ်တို့မျက်မှောက်တွေ့ရသိရသောနိဗ္ဗာန်တရားတော်များကိုမဲ့ညာဖုံညာဖြင့်လင်းမြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း။Bye.